တော်တော်လေးကောင်းမြော်ပြည့်ပြည့်စုံပါရဲ့တကယ်တနခါအစ်စ်လိုပဲလင်းလန့်အေးသွားရောအကြီးကနေပေါင်တာဖြစ်သွားတာဆိုတော့အစီလည်းမပြန်တော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလင်းလိုက်ပေါ့ဒီထက်ပိုပြီးအနာစာရေကင်းချင်ရင်တော့ဘူးမှပါတဲ့ဘန်လတနခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလင်းလိုက်နော်တနေကုန်ခန္ဓာရဲ့ရေစုခန္ဓာရဲ့အကြောင်းမြန်မာမင်းလေးတိုင်းလိုအပ်နေရတဲ့အားလုံးပေးနိုင်တဲ့ဘန်လတနခါ collection နဲ့အတူရှိအောင်ပြည့်လို့ဖြစ်ကြပါစေဘန်လ BS ပြီးရဲဖြစ်ပါတယ်ပျော်လဲပျော်ပါတယ်အဲ့ဒီကလည်းကျွန်တော်တို့ဒီတိုင်းပဲရုံတင်လို့မရကားရ140ကျော်ကျန်သေးရယ်ကျွန်တော်တို့ကတော့အဲ့ဒီမှာငိန်တဲ့တဲမှာပေါ့ပဲနဲ့ဘလို့ရုံတင်ခွင့်ရအောင်လို့ပဲအဖြေရှာပြီးလှုပ်လှုပ်ရှားရှားနေတဲ့အတွက်ကျွန်တော်ရသွားတာပါရုပ်ရှင်ရုံတွေဒါလိုက်တွေကျွန်တော်ဖုန်းတွေလိုက်ဆက်တယ်ဘယ်သူမှတဏ္ဍာရုံရဲ့ရုပ်ရှင်ရုံပဲသိပါလေအဲ့မှာကျွန်တော်တို့ဆက်တဲ့ရုပ်ပါဆယ်ရုပ်ပါ900ကျွန်တော်တို့ပေးတယ်ဝဲကဲလို့တယ်အဲ့တော့ရမ်းပြော်ပါတယ်ရမ်းလည်းအားရှိပါတယ်ဒီဘက်ကရမ်းပေါ်ကလည်း Jensen City တို့ Paradise တို့ ACE တို့မင်္ဂလာ Group တို့ပြီးတော့Red Radio အချာလော်ရီအချာချာချာကျွန်တော်တို့ပေးတင်တဲ့ယုံလေးအားလုံးတကယ်ကျေးဇူးရတဲ့ပါပဲအစတော့တထစ်တစ်ထစ်တွေခံရတယ်ဒါပေမဲ့ခံပဲကိုယ်ရဒါလိုက်ဒါလိုက်ဒါလိုက်တွေဝင်လို့တော့ဒါလိုက်ကျွန်တော်တို့ကြိုးစားတဲ့အတွက်အရေးကျေးဇူးတင်ပါတယ်စုံတွေးကြကြခဲ့ရတော့ဒါတော့အဲ့လောက်ကြီးတိတ်မရှိပါဘူးယုံကားလိုက်တာပါသူ့ဟာသူအခက်ခဲရှိတယ်ဒါကြီးကကြော်ပြက်လာတဲ့အချိန်မှာကားကြီးကကျွန်တော်တို့နိုင်ငံမှာ150 400လောက် sorry 140မဲ40 50နဲ့300ကျားမှာရှိတဲ့အချိန်မှာဒါတော့လူတိုင်းတည်နေပါပဲအဲ့ဒါကိုနားလဲဒါပေမဲ့အဲကိုကမတရားရယ်နောက်3-4နှစ်မှာမတရားဘူးဆိုလဲဒါတွေကကျွန်တော်လူမြင်ရလဲတိတ်တော့မလုပ်တာလဲပေါ့ပြီးတော့ကျွန်တော်တို့ကဟိုတလတကားပုံမဲ့ဟိုတပတ်တကားပုံမဲ့ရိုက်နေလူလဲမဟုတ်ဘူးမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒါလေးကိုပိတ်သက်ကြည့်သွားစေချင်တယ်ဗျာမကောင်းလည်းမကောင်းနဲ့ဒါကောင်းလည်းကောင်းနဲ့ဒါပေါ့အဲ့တော့ကျွန်တော်တို့ကမရရအောင်ကျွန်တော်အများကြီးကြိုးစားရဲမှာခက်ခဲမှုတွေပြင်ပမှုတွေအများကြီးရှိပါတယ်စိတ်ဒုက္ခရောက်မှုတွေလည်းအများကြီးရှိပါတယ်တော့လူပြာလောက်ရောက်မှုတော့ကျွန်တော်မြင်းပြတဲ့3လပိုင်း4လပိုင်းမှာကျွန်တော်တို့ကားရဖို့ရှိပါတယ်အများကြီးပါပြီးတော့အုံနဲ့ချင်းတယ်ပဲအဲ့ကြောင်တော့တက်ပြီးတော့ပြောပြပါမယ်အကုန်ကြီးပြီးအကုန်သူပြောလို့ပြီးတော့ဝါငါမျိုးရုံတယ်လုံးဝ OK ပြီးတော့လို့ကျွန်တော်3လပိုင်း4လပိုင်းစရဲပါပါကိုတူရဲ့လေကကျွန်တော်သွားတော့ကပြီးကျွန်တော်ခုပြီးတော့ကျွန်တော်ချစ်တယ်အရိုင်းလောက်အောင်တက်ဟောတော့ဟောလို့ဒီကားမှာသူလည်းရဲလိုက်တယ်အရဲလိုက်တယ်ဟုတ်တယ်ကျွန်တော်တို့မြင်းမြတ်တို့တတ်မဲ့လူကျွန်တော်တို့ကကြောက်ရတဲ့လူမျိုးကပိန်သာရိုးလေးဖြစ်နေတာတော့ရက်ပုပ်ပုတ်နေပါဘလို့စင်ပြပါလဲထားတော့သူ့ဆိုလဲအပြင်မှာတူးဝဲလောက်ထိုးရမဲ့လူမျိုးဝမ်းဝမ်းတို့ဘလို့မစင်တဲ့လူမျိုးအနေထားဟောပါပြီးတော့သူ့ရဲ့လုံရဲကံရဲမှုကဘာလို့ညာအဲ့ဒါမှကျွန်တော်ဟိုကာရက်တာပို့ပြီးပါလေအဲ့တော့ပါပြီးတော့ကျွန်တော်လည်းတစ်ခေါက်ရိုက်ပြီးတော့စကော်ပီယံဂိုင်းနဲ့ကိုဘိုချဲကျွန်တော်သူ့ကိုကြောက်ရတယ်ပေါ့ဇက်ကားလေးပါလေအပြင်မှာလည်းအကူလို respect ရှိရတယ်လို့ဆိုတော့အဲ့လိုမျိုးကကြတော့မိုက်တာပေါ့နော်ကာရက်တာပို့လိုက်တာပေါ့ရုပ်ရှင်တွေကမြေတွေကလူတွေချက်စော်ကားတာမဟုတ်ပါဘူး။ဟိုကျွန်တော်အစ်စ်ဆန်းလိုချင်တာဟို။ကိုတစ်တယ်ပေါ့။ကိုမိုက်တယ်ပေါ့။ဟုတ်ပြီ။ကိုအေကြီးကကျွန်တော်လိုပဲရောလဲရိုင်းလာရိုင်းလာချစ်ဖို့ကောင်းလေ။ကျွန်တော်တို့ကူညီတာရောကျွန်တော်တို့သူ့ပတ်ဝန်းကျင်ရောကူညီတာပါကြောင့်အများကြီးရယ်။အဲဒေါက်တာဘောပေါ့ဗျာ။ဘောလာပြည့်ပြည့်တဲ့အတိုင်းဆိုတော့ကျွန်တော်လည်းအဲ့လိုမျိုးကြီးရှိရယ်။နောက်ပိုင်းတော့ကျွန်တော်လည်းစင်ကျင်နေရယ်။ဟိုအားလုံးကအေးကြက်ကြက်မြင်နေနေရတော့လူတိုင်းလေ။ကိုကြိုက်ရလို့ရှိရယ်မကြိုက်ရလို့ရှိရယ်။ဒါပေမဲ့အဲ့လိုမျိုးကကျွန်တော်တို့ကဒိတ်ရသွားတယ်ဆိုတော့ဆက်ချက်ပေးတဲ့အစီအမပြေဘူးပါဗျာဒါပဲရရရမြေဟိုကျွန်တော်တို့ကဟိုအားလုံးတွေကကျွန်တော်တို့မရမ်းမဲ့ရင်ချင်းပေးတဲ့ကြိုက်တယ်ဗျာအဲ့တော့ကျွန်တော်ရင်ချင်းလည်းချိုးစားမယ်ဒါပဲကျွန်တော်လည်းစိတ်ထိတယ်အခုဖေရတရားလည်းရေတက်ပုံပြီးလုံးပြစ်တယ်လူကြီးလည်းပြစ်နေပြီရန်ပြစ်တယ်ပါကြောင့်အလကားကျွန်တော်အေးချမ်းနေတဲ့ဘဝပြတ်သန်းတော့မယ်စစ်တွေတော့တော့ပိုက်တာဟုတ်ခုကလူသိုးကားရဲ့ပဲအပြင်ကလူသိုးတွေကအကြောင်းလည်းမသိဘူးလူသိုးတွေလည်းမသိဘူးဆိုရင်ဘေးဘူးလည်းပဲအတားချီကိတ်ဆွဲပြည့်တယ်လည်းပြည့်ဒါလည်းဟုတ်ဒါလည်းပြည့်ပါတော့လူသိုးတွေဘယ်လိုဝတ်တယ်လဲဘယ်လိုသကလုံးသုံးတတ်တယ်ဘာမှမသိကြရင်တိုက်ပတ်သွားပါတော့အားလုံးသိရပါတော့ဒီအကြောင်းကိုသိရမယ်မသိပဲတော့ဘာမှလုပ်လို့မရဘူးအစိုးရအကြောင်းရဲ့ကျေအစိုးရအကြောင်းကိုသိချာသိရမယ်အစိုးရရဲ့ဘာတွေဖြစ်နေလဲဘာတွေဖြစ်နေလဲဘယ်သူမှမလိုပါစာရေးစရာအကြောင်းရဲ့ကျေစာရေးစရာဘဝကိုသိချာသိရမယ်ဟုတ်ဒီလိုမငယ်သေးရပါဘူးခုလို့ကျွန်တော်ဆောက်တော့ကျွန်တော်တို့ခုကိုယ်တိုင်ကိုရောက်ပြီပါတင်ပဲကျွန်တော်ကိုယ်တိုင်လည်းအိုက်ကားလို့ပြန်ကြည့်ရချင်းပါအားရပါတယ်ကိုယ်တိုင်လည်းဂဲဇာတူးပါလွယ်ချက်တွေပြားရှိပါတယ်အဲ့တော့ကျွန်တော်ဘာလို့ရမလဲဆိုရင်ဘာပြင်ရမလဲဆော့ဖ်ဝဲတစ်ခုကဘလောက်အရေးကြီးရဲ့ဘယ်နေရာမှာဒမ်ပင်ချိန်နေတာဘယ်နေရာမှာသချင်းပါတာဘလောက်အရေးကြီးလဲဆိုတာကျွန်တော်သိတော့လိုအပ်တာကြီးကုန်ထည့်လိုက်တာသချင်းပေါ်လို့နေတာကိုကိုယ်တိုင်ကိုရောက်ပြီပါသချင်းဆက်တစ်ပုတ်ပါပါတယ်အစ်စ်တွေရောအဟောင်းတွေရောဂျီဘတ်ချင်းတွေရောကျွန်တော်ချင်းတွေရောအိုက်စကိုချင်းတွေရောအများကြီးများပါတော့ဒီကားလေးက
တချင်းလေးတွေတော့သူ့ဇက်လန်းလေးတွေတို့ရတယ်သူကတွေ့နေပါတယ်ကျွန်တော်ကခြေလက်ပါတယ်ဒါပေမဲ့အဲကျွန်တော်တကယ်ကိုယ်တိုင်ကိုရေးကြလို့ပြောရလဲပြည်သက်တွေပါရလေးရှိရင်ဝေဖန်ပြီးထောက်ပြပြီးအချက်ပြဝေပါလို့ကျွန်တော်လောက်ကားတွေမှာပြင်လို့ရအောင်အားလုံးကျေးဇူးတင်ပါတယ်